정아, 제안사 왜 패진해? 바필러라서. 배아장 디레오 physically 안 미야라 알아들어 자위 온라인으로 야오데 온라인으로 야오데 블루 비어메 루 아구 신이래 디 라이프 마워너 디 프로페셔널 라이프 마 아니 아구 신이래 포지션 마 레오니라 자위 소로 루아 자라리 자라리야 the pp the pp เนี่ยกูเลิกเลยกูเลิกเลยเว้ยทินๆๆๆล่ะกูเลิกเลยกูเลิกเลยเว้ยทินๆๆล่ะอะนี่งาสรแล้วอุตส่าห์ปูไปแล้วตะๆๆๆๆๆล่ะตะล่ะได้ขาจ้าแล้วสิงอ่ะบาวีวาแล้วสรอ่าพีซสรวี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 วาแล้วพีซสรญีตะจินพยาชันเปียงาเปียญีตะจินโลกเปียญีตะจินเนี่ยลงอ่ะไม่ดูสรกูจ้องหน้าบัวเลยอ่ะสรแล้วสิงอ่ะกู လူချင်းရတစ်ခုစာဖတ်တာပဲဖြစ်ဘာပဲဖြစ်ကိုလူချင်းရဲ့ great တစ်ခုကိုလူချင်းရဲ့ project တစ်ခုကိုအောင်မြင်စွာပြီးဆုံးသွားတဲ့ခါကျတော့ရှင် တတိမထားမိတဲ့ခါကြတော့ရှင်အဲ့ဒီကောင်တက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 ်လာတဲ့ခါကျရင်ကိုကငါငါကြီးပဲဖြစ်နေငါကြီးပဲဖြစ်တဲ့ခါကျတော့ရှင်ကငြိမ်းချမ်းမှုဆိုတာအမှန်တကယ်ကကိုယ့်ရဲ့စိတ်ကျဉ်းတတ်မှုကအဲ့ဒီမှာရှိရလို့ပဲထင်ထင်ထင်လာအဲ့ဒါကြီးအထင်နေပေါ့နော်အဲ့ဒီအထင်နေများလာတဲ့ခါကျတော့ရှင်ကလူကအယံပူလောင်အယံပူအမှန်တကယ်ကအဲ့ဒီဥစ္စာမဟုတ်ဘူးဖျားခင်ပြောငါပေးတဲ့ညီတက်ချင်
ရဆာအခန်းကြီး9အဲ့ဒီဟာလေးကျွန်တော်ဖတ်ခြင်းလဲသူစကားပြောတဲ့ဥစ္စာကျွန်တော်အရင်သဘောကျတယ်ငါပြင်းတဲ့ဒီကဂလာတိဩဝါဒစာအခန်းကြီး9အခန်းငယ်16ငါပြင်းတဲ့ဒီကဝိညာဉ်ပဂတိအတိုင်းကျင့်ကြလော့ထို့သို့ကျင့်ရင်ဇာတိပဂတိဤအလိုတို့မလိုက်ပဲနေကြလိမ့်မည်အကြောင်းမူကားဇာတိပဂတိနှင့်ဝိညာဉ်ပဂတိသည်တဘာနှင့်တဘာဆန့်ကျင်သောအလိုရှိကြ၏တဘာနှင့်တဘာဆန့်ကျင်ဘက်ဖြစ်၍တင်တို့သည်ကျင့်ချင်သောအကျင့်ကိုမကျင့်နိုင်ကြသို့တော်လည်းဝိညာဉ်ပဂတိအလိုတို့လိုက်လျင်ပညာတရားနှင့်လွတ်ကြ၏ဇာတိပဂတိအကျင့်တို့သည်ထင်ရှားကြ၏ထိုအကျင့်တို့မူကားသူများကိုပြစ်မှားခြင်းမတရားသောမေတုံ၌မှီဝဲခြင်းညှဉ်းညူးစွာကျင့်ခြင်းကိလေသာလွန်ကျူးခြင်းရုပ်ထုကိုကိုးကွယ်ခြင်းသူတဘာကိုပြုစားခြင်းရန်ညှိုးဖွဲ့ခြင်းရန်တွေ့ခြင်းဂုံပြိုင်ခြင်းအမျက်ထွက်ခြင်းငင်းခုန်ခြင်းအချင်းချင်းကွဲပြားခြင်းသင်းခွဲခြင်းသူ့အကျိုးကိုညူဆူခြင်းလူအသက်ကိုတတ်ခြင်းရစ်မျိုးသောရစ်မျိုးတောက်ကျူးခြင်းပွဲလုပ်ခြင်းမှစ၍ထိုတို့သောအချင်းပေသည်ထိုတို့သောအချင်းကိုကျင့်တော်သူသည်ဖျားခင်၏နိုင်ငံတော်ကိုအမွေမခံရကြဟုအထက်ကငါပြောနှစ်ခဲ့ပြီးသည့်အတိုင်းယခုပင်လည်းငါပြောနှစ်၏ဖျားရှင်အရန်ကောင်းမြတ်တယ်သူပြောတဲ့စကားတွေဟာတလုံးချင်းစီတိုင်းဟာအထိပယ်ရှိတယ်ကိုဘွားမှာကြုံတွေ့နေရတဲ့အခိုက်အတန့်မှာသူပြောနေတဲ့စကား तू ကဇက်တိုက်ကိုပြောနေတာကိုရဲ့ဖျားရှင်ကိုစစ်စစ်ကြည့်ပြီးတော့ဖမ်းယူဖို့ပဲဖြစ်တယ်အဲ့ဒီလိုစား तू ကအမြဲတမ်းပြောနေတယ်ကိုကငါဖြစ်နေတဲ့ခါကျအဲ့ဒီဟာတွေကမြူတွေကမှိုင်းတွေကသူ့ဘက်ကိုမလှည့်ပြစ်ဘူးဖြစ်နေတယ်ငါဘက်ကိုပဲလှည့်ဆိုတော့ကြုံဘွားမှာဘာတွေဖြစ်နေလဲဆိုတော့အဲ့ဒါ तू ပြောတယ်ကြုံမချားကိုကြားလာတဲ့အချိန်မှာအရန်ကိုဘလိုပြောမှာနော်သူကအများအားသစ္စာရှိတယ်ကျွန်တော်ဒီဖျားเจ้าမှာဆက်ပြီးတော့ပြောင်းလဲခါးသားတွေက तू အသက်ရှင်နေဆိုပြီးတော့ကျွန်တော်ပြောင်းလဲလာခဲ့တာ तू ကိုယ်တိုင်အသက်ရှင်နေ तू ကိုယ်တိုင်စကားပြောတယ်အသက်ရှင်တဲ့ဖျားကစကားပြောတယ်ကျွန်တော်ကိုတက်တဲ့ကို तू ပြောတာဟိုးရင်တော့ပြောခဲ့တယ်2018ခုနှစ်တော့ပြောအခုလည်းပြောတာ तू ကတက်တဲ့ပဲပြော तू ပြောရင်တက်တဲ့ပဲပြောပြောတဲ့ခါကြားလို့ရှင်ရင်ထဲကနေတော့လှိုက်ပြီးတော့သူရဲ့အတိတ်ပဲတွေကအရန်ဆူးရှာတာဆူးရောက်တယ်။ तू ပြောတဲ့ဥစ္စာတွေကတခုမှမမှားဘူး။အဲ့ဒါကျွန်တော်အဲ့ဒီနှုတ်ကပတ်တော်ရတော့ကျွန်တော်စိတ်တွေကအရန်သဘောတွေ့တော့သဘောတွေ့တော့အော်ဇာတိယုံကြည်သူဖြစ်လာပြီးတဲ့နောက်ပိုင်းဟာပို့ပြီးတော့မတိသေးခင်အခါနဲ့
ယုံကြည်သူဖြစ်လာပြီးတော့သိတဲ့အခါနဲ့အဲ့ဒီဥစ္စာကမတူဘူးပြီးလို့ရှိရင်ကိုကယုံကြည်သူဖြစ်လာရင်ပို့ပြီးတော့တတိထားရတယ်ပြီးတဲ့ခါကျတော့ရှင်ဘုရားစကားကိုလည်းအမြဲနားဆွင့်ပြီးတော့အဲ့လိုမျိုးဟိုကဖြစ်ရမယ်ဆိုတဲ့အကြောင်းဘုရားကစကားပြောတယ်ဘုရားကအမြဲတမ်းစစ်စာရှိတယ်နင်အဲ့လိုမျိုးဖြစ်နေတဲ့အတွက်ကြောင့်မို့အမှန်တိုင်းပြောရလို့ရှိရင်ကဝိညာဉ်ပိုင်းဆိုင်ရာကျောင်းလမ်းပေးရောက်နေတာဝိညာဉ်ပိုင်းဆိုင်ရာလမ်းပေးရောက်နေတာ तू ကစစ်စာရှိတဲ့ဘုရား तू ကအမြဲတမ်း तू ကဆွဲပြီးတော့တင်ပါပဲ तू ကကျွန်တော်အရန်ချစ်လွန်လို့ तू အသက်ရောပေးတာသူကဘာမှမဆုံးပြေဘူးပြီးတော့သူအဲ့ဒီအကျန်းစာနဲ့ကျောင်းကဆက်ပြီးတော့စကားပြောဒီ Lake Isabella မှာကျွန်တော်တို့ camp ထွက်တဲ့နေ့ကအာ diamond တို့မိသားစုတွေရှိတယ်အဲ့တော့အဲ့ဒီဂျူကအသင်းဒီအဖွဲခွဲပြီး diamond အဖွဲနဲ့ကျွန်တော်အဖွဲနဲ့ဒိုင်းမွန်ကသူကအဖွဲခေါင်းတော့ကျွန်တော်ကကျွန်တော်ဘက်ကအဖွဲခေါင်းတော့အဲ့ဒီကျန်းစာတစ်ဖက်ကအကြီးအကျယ်ဘယ်လိုပြောရမလဲအမြန်ဆုံးဖတ်အမြန်ဆုံးဖတ်အမြန်ဆုံးအလွတ်ရတဲ့ဥစ္စာလားမသိဘူးအဲ့ဒီတော့အာအဲ့ဒါကျွန်တော်တို့နှစ်ဖွဲပြိုင်ကြဒိုင်းမွန်အဖွဲကနိုင်သွားဒိုင်းမွန်အဖွဲကနိုင်သွားအဲ့ဒီကျန်းပါအဲ့ဒီတော့ကျွန်တော်ကောင်းကောင်းဘယ်လိုပြောရမလဲကျွန်တော်လည်းအလွတ်ရချင်တာပဲသိတယ်ကောင်းကောင်းနားမလဲကျွန်တော်အရန်နားလေချင်အရန်နားလေချင်တော့ဒါမဲ့အဲ့ဒီပြန်တဲ့နေ့မှာကျွန်တော်အဖွဲရှုံးသွားတယ်အဲ့ဒီစံစာကိုကျွန်တော်အလွတ်ရသွားတယ်။ဘာဖြစ်လို့ဆိုတော့ကျွန်တော်ကစံအဲ့ဒီဟာကျွန်တော်အမြဲတမ်းကကြပြာနဲ့ဖတ်တယ်။ကြပြာနဲ့ဖတ်တာနည်းနည်းကြာတယ်ဒါမဲ့မှတ်မိလို့ရှိလို့ရှင်ရဘတော်မမေ့ဘူး။အဲ့ဒီစံပါရအဲ့ဒီဂလာတိအခန်းကြီး9ရဲ့အဲ့ဒီဝိညာဉ်အသီးအပိုင်းနဲ့အဲ့ဒီတော့အလွတ်တာရသွားတယ်။အဲ့လိုမျိုးစူးစူးနဲ့နဲ့ချက်ချိုင်းနဲ့နှလုံးသားတွေကတဘောတွေ့ပြီးတော့နားလည်နိုင်စွာမရှိဘူးအဲ့ဒီချိန်တော့အဲ့ဒီတော့ကျွန်တော်မှတ်တဲ့ဥစ္စာကိုကျွန်တော်ဖတ်ပြမယ်เนาะကျွန်တော်မှတ်တယ်ချစ်ဝမ်းငြိမ်ရှေးခြေမြတ်စောက်နူးကောင်ကျွန်တော်ကအဲ့လိုမျိုးမှတ်တယ်ကျွန်တော်ကအကြာကြီးဒိုင်းမွန်တို့ဖွဲ့ကအရန်မြန်လာအာသူကနိုင်ွားနိုင်ွားတော့အော်ပြီးွားရပါလားဒါမဲ့အုံနောက်တည်းမှာဆွဲနေတာအာသူတို့ကနိုင်ွားကြီးဒါမဲ့ဒီဥစ္စာဝန်ကရကျင်တယ်ကျွန်တော်ကပြလို့မှတ်တယ်အဲ့ဒါကျွန်တော်ဘတော်မဟုတ်ဟိုမှာဖြစ်အခုလည်းဖျားရှင်စကားပြော तू ကအဲ့ဒီဥစ္စာပဲကျွန်တော်ပြန်ပြောတယ်ဝိညာဉ်ပကတိအချိုးမူကချစ်ချင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းတစ္ဆာစောင့်တည်ခြင်းနူးညံ့သိမ်မွေ့ခြင်းကာမဂုဏ်ချုပ်တီးခြင်းပေသည် तू ပြောတဲ့အဲ့ဒီကိုလုံးနေရနေပြီးတော့ကျွန်တော်လက်တွေ့ကြုံနေရတဲ့ဥစ္စာနဲ့ကွက်တိကိုပြောတာကျွန်တော်ကအထဲမှာဖျားရှင်ကိုကိုစားပြုတဲ့ဖျားရဲ့သားဖြစ်တယ်ဖျားရှင်ကိုကိုစားပြုတဲ့သား तू အသက်နဲ့ပေးပြီးတော့ကျွန်တော်ကိုရွေးနှုတ်ထားတာဖျားရှင်ဟာအထဲကအသက်ရှင်တဲ့ခါကျတော့ရှင်ဒီအသီးတွေတီးရကျွန်တော်တို့ရဲ့ဘဝရည်ရွယ်ချက်ဟာရုပ်ကဒီရုပ်ဒီအသီးရုပ်တွေမပေါ်နိုင်ဘဲနဲ့အပေါ်ကရုပ်တွေပေါ်နေတယ်ဆိုလို့ရှင်အဲ့ဒါတခုခုကမှားနေပြီ။အော်ဟုတ်ပြီကျွန်တော်ကဝိညာဉ်လမ်းပင်သားရောက်နေတာပါလားပြောချာ။အော်ဖျားရှင်ကပြောငါးစီကိုပြန်လာအပြန်လာကျွန်တော်ကျန်းစာဖတ်ပြန်ဆုတောင်းကျွန်တော်ငြိမ်သက်ခြင်းရောအဲ့ဒီငြိမ်သက်ခြင်းကဘာနဲ့မှလဲလို့မရဖျားရှင်ကိုယ်တိုင်ငြိမ်သက်ခြင်းဖြစ်တယ်သူကိုယ်တိုင်နှလုံးသားရစ်ပလင်ပေါ်မှာသူနိုင်နေအမြစက္ကန့်နဲ့အမြစံစားခွင့်ကျွန်တော်တို့ဘေးကိုဘေးရမယ် तू ကအထဲမှာဖျားရှင်ကကျွန်တော်တို့ဘဝတွေကအသက်ရှင်မှာအဲ့ဒီအသီးတွေကတီးပွန့်လာပြီးတော့ဖျားရှင်ရဲ့အဓိကရည်ရွယ်ချက်ဖျားရှင်ကိုစားပြုတဲ့သားသမီးတွေလောကမှာဖြစ်စေဖို့အတွက်အဒီဥစ္စာကျွန်တော်စကားပြောတဲ့အတွက်ဖျားကိုအရန်ကျေးဇူးတင်တယ်ဒါပဲThank you.